62နှစ်မြောက်ပြည်ပြည်ဆိုင်ရာလူ့ခွင့်ရေးနှင့်အခမ်းအနားကိုမကွေးမြို့နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးမှဒီဇင်ဘာလ10ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်။ကျောင်းဆန်းတဲ့ကွာအကြဆုံးသွားတော့အာဇာနည်ကောင်းဆောင်ကြီးများအလေးပြုခြင်းခံတာစတဲ့အောင်အားလုံးမတည်ဘူး။ဘိုးကျောင်းဆန်းတဲ့ကွာကြာဆုံးနေပြီးတော့အာဇာနည်ကောင်းဆောင်ကြီးများဟာလေပြုဒီဘွဲကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်တွေနိုင်ငံရေးလှုပ်ခတ်ကိုင်ဘက်တွေနဲ့စိတ်ဝင်စားသူအယောက်တရာခန့်တက်ရောက်ခဲ့တာပါဒီဘွဲမှာ68ကျောင်းသားကောင်းဆောင်ကိုမင်းကိုနိုင်ရဲ့ကြပြာကိုရွတ်ဆိုခဲ့ပြီးအဖွဲ့ချုပ်အဖွဲ့ဝင်တွေကသူတို့ရဲ့အတွေ့အကြုံတွေကိုလည်းရှင်းပြခဲ့ကြပါတယ်တိုင်းနာကျော်စစ်တပ်ကျော်ဖေကျော်မမခန့်ဒေါင်းအလံဟိကျောင်းနိုင်ရန်တဝိုက်ဒေါင်းအလံပြန်ဆိုင်တယ်ကျေးဇူးတင်ပါတယ်ဒီသူပြည်သားတွေမှာကမိကလေးကအတိုင်းကျွန်တော်တို့ကအခွင့်အရေးဆိုတာကရှိခဲ့ပါတယ်မူလမွေးရပါအခွင့်အရေးရဲ့နောက်တစ်ခုတစ်ဆင့်တက်ပြီးတော့ကျွန်တော်တို့ဒီမှာရှိတာကအမှတ်ပြဋ္ဌာန်းထားတဲ့အခွင့်အရေးရဲ့ကျွန်တော်နားလေတာတော့အခွင့်အရေးမှာဒီလိုနှစ်မျိုးကျွန်တော်ရှိတယ်ရန်ကြောင်မြို့နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဝင်ဦးမမောင်ကလည်းပါတီရွေချယ်နယ်အတူခွင့်ရချုပ်ပေါက်ခန့်ရပုံများကိုအခုလိုပြောကြခဲ့ပါတယ်ခွင့်ရပါတီနိုင်ငံရေးပါတီရဲ့အခွင့်အရေးချုပ်ပေါက်ခန့်ရတာအလုံးနဲ့ပြီးကြမှာကြားကြပါကျွန်တော်တို့68ကစပြီးတော့ဟုတ်လားစက်တင်ဘာ29ကစပြီးတော့ဒီနေ့ထိပေါ့ဗျာသူ့ခွင့်ရအမှတ်ခံတဲ့အစိုးရတည်းကဖြစ်စေရမယ်ဆိုတော့ကျွန်တော်တို့ပါတီရဲ့ရွေချယ်ပေါ့ဗျာအပန်းနိုင်ပေါ့ဗျာအဲ့ပါတီကိုယ်တိုင်ကချုပ်ဖောက်မှုကြီးခံနေရတာအားလုံးအတိအောင်ဆိုတော့ကျွန်တော်ဥပမာပြောပြမယ်ကျွန်တော်တို့ပါတီမှာဆဲဖို့ဟောင်းသွားတယ်ထုတ်ပြီးပြန်အတိရေးတယ်ပြန်ကြရင်အတမခံတော့ဘူးဟိုအဲ့လောက်ကြီးချုပ်ဖောက်ခံတချို့တော့ရတတ်ပြန်မယ်ဒီတိုင်းပို့နော်ရတတ်ပြန်သူတို့ကတာဝန်နိုင်ငံတော်ပြည်သားတာဝန်ကြီးအဲ့ဒါကိုအာဏာလွတ်လုပ်ပြီးတရားစီရင်ရတယ်ဟေးမှုဖေးဘယ်ရငါးသိငါးဆယ်သိအဲ့ဒါမျိုးပေါ့ဗျာအခုနိုင်ငံလုံးမချုံအောင်လို့မတားဘူးလေအဲ့ဒါဒေးဆိုရဲလို့ပဲသူ့အထက်ကျွန်တော်ကြုံမှုတယ်တော့ဒါဘိုးလေးနှုတ်နယ်မှုရဲ့ခဏီးရနော်တထောင်တန်းတဲ့ပစ္စည်းကို1000လောက်ရောင်းတယ်ကြောက်တော့ကြဝင်တတ်တော့ဝယ်ရတယ်ဈေးနဲ့ဒီဒီလေးနော်အဲ့ဒါခုစကန်းထဲမှာလာရောက်နေဝယ်ရတယ်ပြီးတော့ဒါသာဆိုတော့နှုတ်နယ်မှုတော့တော့အိုင်နာပေါ့ဗျာရုံးကနေတခါလေးဖြတ်ထားလိုက်တယ်ဒါမျိုးတွေရှိတယ်တော့ကဒါနုနယ်ရေစခန်းဖိလိုက်တယ်ကျွန်တော်တို့ချုပ်ပေါက်ခန်းနေရတော့သူတို့အပြစ်တင်လို့မရဘူးအပြစ်တော့အပြစ်ပေါ့ဗျာဒါပေမဲ့သူတို့အထွေးခေါ်ပေးရမယ်ကျွန်တော်ကဖြစ်ပြောင်းလို့စီဒါတွေကဖြစ်လာမှာကျွန်တော်ဖြစ်ပြောင်းမှုလည်းစူးစမ်းနေကြတယ်ဗျာကျွန်တော်ရဲ့အားလုံးကဒီဝန်ထမ်းတွေပေါ့ဗျာသူတို့ကအားလုံးကခေတ်စနစ်ရဲ့သားကောင်အဲ့ကြတော့ဒီခေတ်ကိုကျွန်တော်တို့ဘယ်သူကပြောင်းထိုင်မလဲကျွန်တော်တို့သွားတယ်မို့ဘယ်ချက်ကဥဆောင်မလဲဒီခန်းနာကိုဘူကျော်အောင်ဆန်းနဲ့ပတ်သက်တဲ့တခြင်းကိုဒီဆိုပြီးအခန်းနာကိုရုပ်သိမ်းခဲ့ပါတယ်ခင်ဗျာဒီမြားလိုက်ပါရဲ့ငါတို့မြန်မာပြည်မယ်အခုနေတိုင်းသာဆွေးရဲကွယ်ပြောတွေးပါလို့တို့ဘုံကျုံရဲ့ဟောဝင်းကွာလို့မျက်ရည်ဝဲကြီးကွယ်